ပြည်သက်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသောအမေအကြောင်းအရာလေးကတော့သူမရဲ့သမီးလေးကိုရုပ်ဆိုးပြီးအသားမဲတယ်လို့ဆိုကကျန်တဲ့နက်စကလုံးတွေနဲ့ပြောလာတဲ့သူကိုမခန့်ကျင်စိမ့်နဲ့ပြန်လဲချပါလာခဲ့တယ်တရုတ်ဆောင်ဤတီတာရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပြည်သက်တွေချစ်ခင်အားပေးရတဲ့စပ်ပိုတရုတ်ဆောင်ဤတီတာကတော့ဆရာဇယုတ်တိုင်းမှာပြည်ပြန်စွာတရုတ်ဆောင်
ကိုလူအပ်တဲ့သူတွေစီကိုလူတန်းပေးနေတာလည်းဖြစ်ပါတယ်အခုလိုဖက်ဖက်ကတခွဆင်းရဲတွေရောက်နေရတဲ့ကာလကြီးမှာရှိုက်ကူးရဲတွေလည်းရနာထားရတာကြောင့်ဣတိတာကစံနဲ့အခြားစားသောက်ကုန်တွေကိုလူမှုကွန်ရက်စာမျက်နှာအွန်လိုင်းပေါ်ကနေတဆင့်ရောင်းချပေးနေတာလည်းဖြစ်ပါတယ်အပြုံးချွတ်ချွတ်နဲ့လူချင်းလူခင်ပေါ်တဲ့ဣတိတာတယောက်စီရောင်းချကြိမ်မှာတော့အနည်းပညာရှင်အချို့နဲ့ပရိသတ်တွေကလည်းဝေယူအားပ
Mama ยายเปียวคันไล่ย่าราจองปอกกล้วยปี้อะคู่โลเปียวปะลาลาဖြစ်ပါတယ်တေယုံဆောင်အီးတီတာကငါသမီးကိုပြောပြီးငါ့ကိုဘလို့သွားပြီးဒီမှာငါသမီးကအညိုစင်လေးဒီလိုရဖို့ငါမိသွေးတနေ့တစ်ပိတ်သာစားပြီးမွေးထားတာဟဲ့မတားမရဲ့ဆိုပြီးပောက်ကွဲလာတာပဲဖြစ်ပါတယ်သူမရဲ့တမီးလေးကိုထီရင်မခံနိုင်တဲ့မိဘတယောက်အနေနဲ့မယေးတီတာရဲ့မိခင်မြတ်တာချီမဘုံကတော့တကယ်ကိုလေးစားဖို့ကောင်းပါတယ်